တော်တော်သမီးတို့အားလုံးမင်္ဂလာပါ။အဲဆရာမကဒီတစ်ခါတော့အခန်း6မှာရှိတဲ့ပြန်လည်လေ့ကျင့်ခန်း1ကိုကလေးတို့ကိုလေ့လာခိုင်းမှာဖြစ်ပါတယ်။ရဲဒီသင်ခန်းစာရဲ့ရည်ရွယ်ချက်ကကြတော့ကလေးတို့အနေနဲ့ခို့ရခင်ကရောပြီးရင်အခုတတိယတန်းမှာရှိတဲ့အခန်း1ကနေအခန်း5ထိဘာတွေလေ့လာခဲ့လဲ၊ဘာတွေမှတ်မိလဲ၊ဘာတွေနားလည်လဲဆိုတာကိုကလေးတို့ကိုပြန်လည်စစ်ဆေးကျင့်တဲ့အတွက်ကြောင့်မို့လို့ဒီဗီဒီယိုလေးကိုတင်ပြရခြင်းဖြစ်ပါတယ်။ကဲဒီဗီဒီယိုလေးမှာလို့နည်းလေ့ကျင့်ခန်းတွေကိုဖြေနိုင်ဖို့အတွက်ဆိုရင်တော့ရခင်အခန်း5အထိကိုလေ့လာပြီးတော့မှဖြစ်မှာနော်။ကဲနံပါတ်1ကိန်းဖြင်းရေးပါ။ကာကြီး4919ခါခွေ38000ဂငယ်9000အောက်10ရောသောကိန်းကာကြီး26ဤ100စ။ဟုတ်ပြီနံပါတ်2နဲ့တွက်ပါကာကြီး931အပေါင်864ခါခွေ689အပေါင်983ဂငယ်1169အနှုတ်951ကဲခရုတ်တွက်ပြီးရင်အဖြေတက်လို့ရအောင်လို့ဆရာမကအဖြေပြပေးထားမယ်နော်ကဲနံပါတ်3လွယ်ကူသောနည်းဖြင့်တွက်ပါကာကြီး250အပေါင်198ခါခွေ369အပေါင်130ကောင်ရဲ့တထောင်အနှုတ်953ခါကြီး800အနှုတ်296ငါ296အပေါင်65အပေါင်35စာလုံး182အပေါင်386အပေါင်18ငယ်ဒီဟာလေးတွေတွက်ကြည့်ပြီးရင်ကလေးတို့ဖြေတက်လို့ရအောင်လို့ဆရာမကအဖြေလေးထည့်ပေးထားမယ်နော်နံပါတ်၄အောင်အောင်သည်အိမ်မှအဖွားအိမ်သို့ရောက်ရန်တနာ yı 40မိနစ်ကြာသွားရသည်အဖွားအိမ်သို့7နာရီ30မိနစ်တွင်ရောက်လိုလျင်မြေသည့်အချိန်အိမ်မှစားထွက်ရမည်နီနံပါတ်5ဈေးတိုင်တဆိုင်သည်နနက်9နာရီတွင်ဖွင့်ပြီးညနေ4နာရီ30မိနစ်တွင်ပိတ်သည်ညီမြကြောင်ဆိုင်ဖွင့်သည်နံပါတ်6တောင်တက်သမားတဦး၏တောင်အတက်အစင်းကြာချိန်သည်3နာရီ20မိနစ်ဖြစ်သည်တောင်ပေါ်တက်ရာတွင်တနာ yı 90မိနစ်ကြာလျင်တောင်ပေါ်မှပြန်ဆင်းရာတွင်မြေများကြမည်နီရေဒီမာရေဒီမာလည်းခလေးတို့ဒီမိကုန်းလေးအတွက်ကြည့်ပြီးတော့အဖြေတက်လို့ရအောင်လို့အဖြေလေးထည့်ပေးထားရယ်နော်ကဲနံပါတ်9မိကုန်းမှာတော့ခလေးတို့အပိုင်းကင်းသင်္ကန်းစာကိုပြန်ပေးထားတာနော်ကဲပေးထားသောအပိုင်းကင်းများအတွက်ပုံများကိုအယောင်ချေပါတဲ့ကဲဆရာမကအကွက်ကလေးပေးထားတယ်ပြီးတဲ့အခါမှာဆရာမကအပိုင်းကင်းလေးပေးထားတယ်အဲ့ဒီအပိုင်းကင်းလေးတွေကဘာကိုညွှန်ပြတယ်လဲဆိုတာကိုအယောင်ချေခိုင်းတာနော်ကဲနောက်ဆုံးမိကုန်းမှာတော့ခလေးတို့ကိုမီးပုံလေးပေးရတယ်အဲ့ဒီမီးပုံလေးကိုကြည့်ပြီးတော့အောက်မှာပေးထားတဲ့မီးခွန်းလေးကိုဖြည့်ကြည့်နော်ပထမဆုံးမီးခွန်းကအိမ်မကျောင်းသို့လမ်းအကွာဝေးသည့်မီတာဖြင့်မြင်များရှိသည်နီဒုတိယမီးခွန်းကအိမ်မကျောင်းသို့လမ်းအကွာဝေးသည့်ကီလိုမီတာမီတာဖြင့်မြင်များရှိသည်နီနောက်ဆုံးမီးခွန်းကကျောင်းမှစာကြည့်တိုက်သို့လမ်းအကွာဝေးသည့်မီတာဖြင့်မြင်များရှိသည်နီခေခလေးတို့ဒါတွေဖြည့်ကြည့်ပြီးအဖြေတက်လို့ရအောင်လို့ဆရာမကအဖြေတွေပါထည့်ပေးထားရယ်နော်ခုဒီပြန်လည်လေ့ကျင့်ခန်းမှာရှိတဲ့ကလေးတို့လေ့ကျင့်ခန်းတွေလုပ်ကြည့်တဲ့အခါမှာတကယ်လို့မရတဲ့မိကုန်းတွေရှိခဲ့ရင်ကလေးတို့ကဘယ်အခန်းကမရတယ်ဆိုတော့ပြန်ကြည့်မယ်ကြည့်ပြီးဆရာမသင်ခဲ့တဲ့ဗီဒီယိုလေးကိုပြန်ကြည့်ပြီးတော့မှပြန်ဖြေကြည့်နော်ကဲဒီဆရာမနဲ့အတူတူစာလေ့လာပြီးတဲ့ကလေးတွေအားလုံးကိုကျေးဇူးတင်ပါတယ်ကဲကျမ်းမာရေးကိုလည်းဂရုစိုက်ကြပါ